ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုဖိုင်ကိုကြည့်ကြည့်ပါဦးမယ်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုဖိုင်ကိုကြည့်ကြည့်ပါဦးမယ်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုဖိုင်ကိုကြည့်ကြည့်ပါဦးမယ်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုဖိုင်ကိုကြည့်ကြည့်ပါဦးမယ်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုဖိုင်ကိုကြည့်ကြည့်ပါဦးမယ်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုဖ
ပြန်လဲကျိုးဆိုလိုက်ရပါတယ်ရှင်ပရိသတ်တို့ရဲ့ကြီးစွာနဲ့ပရိသတ်တွေနဲ့မဆိုင်တဲ့သူတယောက်ပဲဖြစ်ပါတယ်သူမကတော့ The ပရာဟီတာလို့တွေလောရာဝါသနာပါသူတယောက်လေးဖြစ်ပါတယ်သူမကတော့လူမှုကွန်ရက်ကနေပုံရိပ်လေးတွေ TikTok ဗီဒီယိုလေးတွေကိုလည်းတင်ပေးလေးရှိတာပါအခုတစ်ခါမှလည်းချစ်စရာကောင်းတဲ့သူမရဲ့ဗီဒီယိုလေးကိုကြည့်ပြီးပရိသတ်တို့ချစ်ပေးကြပါအောင်ရှင် ဟုတ်ကဲ့ပါကျမတို့ရဲ့တက်ဆက်ပေးမှုစီစဉ်လေးကတော့ဒီမှာပဲပြီးဆုံးပါပြီအခုလိုမျိုးအနုပညာသတင်းလေးတွေကိုပေါ့ပေါ့ပါပါလေးကြည့်ချင်တဲ့ဆိုရင်တော့ကျမတို့ရဲ့ Celepop Channel လေးကို Subscribe လေးနှိပ်ထားပေးကြဖို့အတွက်မြတ်တရားရဲ့ခံလိုပါတယ်